ရှိရကနေမင်းကြီးကထွက်ပြီးအနောက်ရက်ကဝင်တယ်လို့မျိုးကျွန်တော်သူမကိုချစ်တယ်လူတချို့ပြောကြတယ်အချစ်ကြီးတဲ့သူကရှုံးရပါတယ်တဲ့အတ္တရမပါပါပဲဘာမှမမျော်လင့်ပါပဲသူ့အတိုင်းလေးရှိနေတဲ့ကောင်မလေးကိုချစ်တာဘာတွေကိုဆုံးရှုံးရမှာပါလဲဘာတုတ်ပြန်မှုကိုမှမမျော်ကိုးပါပဲသူမကိုသူမအတိုင်းလေးချစ်လိုက်တာနဲ့ကျွန်တော်ဘာကိုဆုံးရှုံးရမှာပါလဲကျွန်တော်နားမလဲဘသူမှမသိလိုက်တော့လဲဘသူမှအတိမမဖြူတော့လဲအစွမ်းကုန်ပွင့်လဲနေတတ်တဲ့တောပန်းရိုင်းပွင့်လေးတွေရဲ့ဖြစ်တည်မှုမျိုးနဲ့ကျွန်တော်သူမကိုချစ်ပါတယ်ကျွန်တော်အတွက်တော့ချစ်တယ်ဆိုတာချစ်တာပါပဲဘာမှမပူသလိုဘာမှလည်းမလိုပါဘူးကျွန်တော်ချစ်တဲ့အတွက်ကြောင့်ကျွန်တော်ကိုတခုခုပြန်လုပ်ပေးရမယ်ဆိုတာမျိုးမတောင်းဆိုပါဘူးဒါတွေကတော်တော်ယူးကြောင်ကြောင်နိုင်တာမဟုတ်လားကျွန်တော်ချစ်တဲ့အတွက်ကြောင့်သူ့မှာဝင်လေးရတယ်တာဝန်ပိုရတယ်ဆိုတာလေလူကြားလို့မှမကောင်းပါဗျာကျွန်တော်ချစ်တဲ့အတွက်ကြောင့်သူပြန်ချစ်ရမယ်ဆိုတာလေမတရားဘူးလေဗျာကျွန်တော်အချစ်အတွက်ကျွန်တော်ကိုတတ်သိပြမလားလို့မေးကျွန်တော်ကတော့နိုးပါပဲချစ်တယ်ဆိုတာကိုဘယ်လိုတတ်သိပြရမလဲမသိလို့ပါပဲချစ်တယ်ဆိုတာကောင်းခင်ကြီးရဲ့ဖြစ်တည်မှုမျိုးပင်လေကြီးရဲ့ဖြစ်တည်မှုမျိုးမဟုတ်လားကောင်းခင်ကြီးကကောင်းခင်ကြီးဖြစ်နေရတာကိုတစုံတရာကိုတက်တည်ပြတာမျိုးမကြားဘူးပါဘူးလိုအပ်တယ်လို့လည်းကျွန်တော်မထင်ပါဘူးကျွန်တော်ဟာကျွန်တော်ဖြစ်တည်မှုလေးအတိုင်းပဲသူမကိုချစ်တယ်ကျွန်တော်ကသူမရဲ့ဖြစ်တည်မှုအတိုင်းလေးပဲသူမကိုချစ်တယ်ဘသူကိုမှလည်းလေးလံစီမှမဟုတ်ဘူးလို့ဘသူရဲ့ထောက်ခံချက်မှလည်းမလိုအပ်ပါဘူးချစ်ချင်းမြတ်တာဟာအေးချမ်းစေတဲ့အရာပါကျွန်တော်သူမကိုအေးချမ်းစေခြင်းနဲ့